ရှစ်ဆယ့်ရှစ်မျိုးဆက်ကျောင်းသားကောင်းဆောင်ကွန်မင်းကိုနိုင်ဟာမကြာသေးခင်ကသူတို့တွားရောက်လေ့လာခဲ့တဲ့ဖိလစ်ပိုင်နိုင်ငံမှာအစိုးရနဲ့မွတ်စလင်လက်နက်ကိုင်အဖွဲ့အစည်းဘလို့ငြိမ်းချမ်းရေးထိန်းသိမ်းထားကြတယ်လဲဆိုတာနဲ့ပတ်သက်ပြီးလူငယ်တွေကိုဒီကနေ့ရှင်းပြပါရစေ။ဒီအကြောင်းကိုRFA ဖွဲ့သားဦးတင်အောင်ခိုင်ကတင်ပြပေးပါပါရှင်။ ရန်ကုန်မြို့YMCA ခန်းမမှာဒီကနေ့ကစပြီးတုံးရက်တိုင်တိုင်ကျင်းပနေတဲ့လူငယ်တွေအတွက်ငြိမ်းချမ်းရေးဆိုတဲ့ဟောပြောပွဲမှာ87မျိုးဆက်ကျောင်းသားခေါင်းဆောင်ကိုမင်းကိုနိုင်တက်ရောက်ဆွေးနွေးပါတယ်။အဲ့ဒီဆွေးနွေးပွဲမှာကိုမင်းကိုနိုင်ကမကြခင်ရက်ပိုင်းကသူတို့တွားရောက်ခဲ့တဲ့ဖိလစ်ပိုင်နိုင်ငံခီးစဉ်အတွင်းအစိုးရတပ်ဖွဲ့တွေနဲ့မိုရိုအစ္စလာမစ်လွတ်မြောက်ရေးပျောက်